မြတ်စွာဘုရားလက်ထက်ကကုန်တယ်ကြီးတယောက်ရှိတယ်ဒီကုန်းချုပ်ကလေးပြောအောင်ပဲဟုတ်လားလူတွေရဲ့အဖြစ်ကလေးတနည်းအားဖြင့်ကိုယ့်ရဲ့အဖြစ်ကလေးကိုပြန်ပြီးတော့ရိပ်မိနိုင်ဖို့ပေါ့နော်ကုန်တယ်ကြီးတယောက်ရှိတယ်အဲ့ဒါဒီနေ့သူကလှဲပေါင်း900လုံးနဲ့တာဝတိဘက်ကိုရောက်လာတာသူကဗာရာဏသီပြည်ကအဲ့ဒါရောက်လာရင်လည်းဦးဇင်းတို့မြည်ရည်တွေကကြီးရောကြီးတော့သူရောက်လို့တဲ့နေရာကိုသူမသွားနိုင်အောင်အဲ့ဒီမှာကုန်တွေကလှဲပေါ်မှာအပြည့်မြည်ရည်ကလည်းအခြားကြီးနေတာဟိုဘက်ကန်းကိုတော်တော်နဲ့မကူးနိုင်ဘူးအဲ့ဒါနဲ့မြည်ရည်တွေကျသွားပြီဆိုတော့ရောင်းလို့ဝယ်လို့ကအဲ့ဒီချိန်မှာတိတ်ပြီးတော့အဆင်မပြေတော့ဘူးပေါ့အဲ့ဒါနဲ့သူကဘလို့စဉ်းစားတော့ဆိုတော့သူကဗာတွေရောင်းတာတော့ဆိုတော့ဦးဇင်းတို့အဝတ်ထေရောင်းတာအဲ့ဒီခါကဦးဇင်းတို့ပန်းမွန်ကလေးတွေနဲ့အယောင်ဆိုးပြီးတော့နော်ဝတ်ပန်းအထေဆိုတာသူရောင်းတာပါအဲ့ဒါသူကငါပြန်နေလို့ရှိရင်အိမ်ပြန်နေလို့ရှိရင်အချိန်လေးသိပ်ကြမယ်လမ်းစိတ်တွေသိပ်ကုန်မယ်အဲ့ဒီတော့မထူးပါဘူးငါဒီသာဝတိမှာပဲငါဆက်နေပြီးတော့မိုးလေးလားနှွေးလေးလားဆောင်းလေးလားတော့ကလပ်ပလုံးငါဒီမှာနေပြီးတော့ဒီအဝတ်ထေတွေကိုရောင်းချပြီးတော့ဒီမှာပဲငါနေလိုက်တော့မယ်လို့သူကအဲ့လိုစဉ်းစားပြီးတော့နေနေတာတော့တပည့်လက်သားတွေအများကြီးနဲ့တော့လှဲဝိုင်းကြီးချပြီးတော့ရောင်းချပြီးတော့ပဲနေတော့မယ်ဆိုပြီးတော့စိတ်ကူးထဲမှာဘယ်လိုကူးထားတော့ဆောင်းလေးလားမိုးလေးလားနှွေးလေးလားတော့ဒီမှာပဲရောင်းချပြီးတော့နေလိုက်တော့မယ်အဲ့လိုသူစဉ်းစားပြီးတော့နေနေတာအဲ့ဒီအချိန်မှာဦးဇင်းတို့မြတ်စွာဘုရားဆုံးခံကြွလာတော့အဲ့ဒီကုန်တယ်ကြီးကိုမြင်တယ်မြင်တော့မြတ်စွာဘုရားကပြုံးတော်မူတယ်တဲ့အဲ့ဒါကိုရှင်အနန္ဒာကသိတော့မြတ်စွာဘုရားကိုအကျိုးကြောင့်လျှောက်တော့မြတ်စွာဘုရားကပြောတယ်မိန်ရှိတယ်စိတ္တအနန္ဒာဟောဒီကုန်တယ်ကြီးဟာဆောင်းလေးလားနှွေလေးလားမိုးလေးလားငါဒီမှာပဲကြောင်းချပြီးတော့နေမယ်လို့သူစိတ်ကူးပြီးတော့နေနေတာတကယ်စင်စစ်သူကနောက်9ရက်ပဲနေရတော့မှာနောက်9ရက်ပြည့်ရင်သူသိမှာအဲ့ဒါကို तू မသိဘူးအဲ့ဒါကိုမြင်လို့မြတ်စွာဘုရားပြုံးတယ်အဲ့လိုမြတ်စွာဘုရားလည်းအမိန့်ရှိလိုက်ရောရှင်အနန္ဒာကအလွန်တနာသွားတာပေါ့ဘာမှမသိဘူးကိုကနောက်9ရက်နေရင်သိရတော့မှာစီမံကိန်းကြီးဆွဲထားတာကနှစ်ပေါင်းများစွာဟုတ်လားအဲ့ဒါနဲ့တနာလွန်းလို့ဆိုပြီးတော့တပိတ်သင်္ကန်းလေးယူပြီးတော့နောက်နေ့မနေ့ကျတော့အဲ့ဒီကုံတယ်ကြီးရှိရကိုကြွလာတယ်ရှင်အနန္ဒာကကုံတယ်ကြီးကလည်းတရားတရားနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတော့ရှင်အနန္ဒာကိုဆွန်းနေပါလိကတ်ဆွန်းပုံပေးပြီးပြီဆိုတော့ရှင်အနန္ဒာကလိမ္မာပန်းနဲ့ဓာတ်ရိုက်ကြီးမပြောဘယ်ကစပြောတော့ဆိုတော့တခါကြီးအသက်အန္တရာယ်ဆိုတာသိနိုင်ခဲ့တယ်ဒါကြောင့်မမေ့မလျော့နေတဲ့တဲ့လူဒါလေးပြောတယ်အဲ့တော့ကုံတယ်ကြီးကလည်းပဲလိမ္မာပန်းတဲ့လူတစ်ယောက်ပဲရှင်အနန္ဒာရဲ့မျက်နှာရည်မျက်နှာကဲပြောပုံဆိုပုံကိုကြည့်ပြီးတော့ तू ဘာမှပြောသလဲမသိဘူးအကြောင်းမဲ့ဒါမပြောဘူးဆိုတာကို तू ခံမှတ်မိတယ်အဲ့ဒါနဲ့ကုံတယ်ကြီးကပြန်မေးတယ်ရှင်ဗျာပုံမှန်လင်းလင်းပြောပါတပည့်တော်မှာအသက်အန္တရာယ်များဖြစ်နိုင်သလားအဲ့ဒီလိုမေးတော့မှဖွင့်လာပြီဆိုတော့မှရှင်အနန္ဒာကဓာတ်ရိုက်ပြောတော့တာတခါကြီးဟုတ်တယ်တဲ့တင့်ကိုမြတ်စွာဘုရားကအမိန့်ရှိတယ်ဒီကုံတယ်ကြီးဟာ9ရက်အတွင်းမှာသေလိမ့်မယ်လို့အမိန့်ရှိတယ်အဲ့လိုပြောလိုက်တော့ကုံတယ်ကြီးကမြတ်စွာဘုရားမှာလည်းယုံကြည်တဲ့ပုဂ္ဂိုလ်ဆိုတော့အလွန်တရာမှထိတ်လန့်တုန်လှုပ်သွားတယ်ဟုတ်လားငါ9ရက်ပဲနေရတော့မှာတဲ့ပေတပေါင်းသူတော်ကောင်းတို့သူတော်ဘာမှဖြစ်နေတယ်ဆိုတာကနော်ဦးဇင်းတို့ဗမာစကားတစ်ခုရှိပါတယ်မီးဆိုတာကိုယ့်ထီမှာကိုပူတာပေါ့နော်သူများဖြစ်နေတာတွေကိုကြားရင်စိတ်ထဲမှာခံစားချက်ကအရင်ကြီးမပြင်းထန်ပေါ့တကူစားလေးပြုတ်ကြည့်ပေါ့ကိုချင်းလေးစားကြည့်ပေါ့ငါဟော9ရက်လောက်ပဲနေရတော့မယ်လို့များဖြစ်ခဲ့မယ်ဆိုဘယ်လိုနေမလဲဆိုတဲ့အတွေးလေးနော်ကိုကုံတဲ့ကြီးက तू 9ရက်လောက်ပဲနေရတော့မယ်ဆိုတဲ့စကားကိုလည်းကြားလိုက်ရော तू ဘလောက်ထိတ်လန့်တုန်လှုပ်သွားမလဲအဲ့ဒါနဲ့ तू ဘာလုပ်တုံဆိုတော့အာကိုရရှာတဲ့အနေနဲ့ဘုရားမှုရှိတဲ့တန်ဃာတော်တွေကို9ရက်တိတိပင့်ပြီးတော့ဆွမ်းကတ်တယ်တဲ့ဟုတ်လား9ရက်တိတိပင့်ပြီးတော့ဆွမ်းကတ်ပြီးတော့အဲ့ဒါဆွမ်းအနုမောဒနာတရားမြတ်စွာဘုရားဟောတဲ့ခါမြတ်စွာဘုရားကပါဟောတော့ဆိုတော့ဣဒဝတ္တဝိသိတမဣဒဟေမန္တဂိမိန်တုဣတိဘာလဝိစိန်တေတိအန္တရာယောနဘုစ္စတိတဲ့ဟောဒီလောကကြီးမှာအသိဉာဏ်မရှိကြတဲ့မိုက်မဲကြတဲ့ပုဂ္ဂိုလ်တွေဟာနော်တွေကကာလငါဘယ်မှာနေမယ်ဆောင်းကကာလငါဘယ်မှာနေမယ်မိုးကကာလငါဘယ်မှာနေမယ်ဆိုတဲ့အတွေးတွေနဲ့နေကြတာတဲ့ငါဘယ်ချိန်ဘယ်ကာလဘယ်နေရာမှာသိရလိမ့်မယ်ဆိုတဲ့ကိုယ့်ရဲ့ပျက်စီးမှုတည်းဟူသောဘေးကိုကြတော့မမြင်ကြရှာဘူးတဲ့ရိုးရိုးလေးပါမြတ်စွာဘုရားဟောတယ်နော်အသိဉာဏ်မပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာဘယ်အချိန်မှာဘာတွေလုပ်ပြီးတော့ဘယ်လိုတွေနေပြလိုက်မယ်ဆိုတာကိုပဲစဉ်းစားနေကြတာဘယ်အချိန်မှာပျက်စီးသွားမလဲဆိုတာကိုကြတော့တစ်ချက်ကလေးမှမစဉ်းစားမိဘူးဒကာဓမ္မတို့ဦးဇင်းတို့ရဲ့ဖြစ်နေမတူဘူးလားတွေ့နော်နေရေးကိုပဲအကြီးအကျယ်စဉ်းစားနေကြတာဘာတွေလုပ်မယ်နော်ဘယ်လိုနေပြလိုက်မယ်ဒါတွေကိုပဲအကွက်ချပြီးတော့စီစဉ်နေကြတာနော်ဟေး
ဘယ်ချိန်မှာဘယ်နေရာမှာငါဘာတွေဖြစ်သွားနိုင်တယ်လဲဆိုတာကိုကြတော့ဘယ်သူမှထဲမတွက်ဘူးပေါ့အဲ့ဒီလိုအဓိပ္ပာယ်ရှိတဲ့ဂါထာလေးကိုမြတ်စွာဘုရားဟောလိုက်တော့ကုံတယ်ကြီးဟာသောတပတ္တိမေညာကိုရတယ်တဲ့သောတပန်ဖြစ်တယ်ပေါ့အဲ့ဒါမြတ်စွာဘုရားအကြောင်းတော်ကိုပြန်ကြွပြီဆိုတော့မြတ်စွာဘုရားကိုသူလိုက်ပို့တယ်လိုက်ပို့ပြီးတော့ပြန်လာပြီဆိုတော့အိမ်မှာအိမ်ရောက်ပြီဆိုတော့ခေါင်းခဲတယ်ခေါင်းကိုက်တယ်ခေါင်းနာတယ်ဆိုပြီးတော့အိပ်ရတဲ့ဝင်ပြီးတော့အိပ်တယ်အဲ့ဒီအိပ်ရတဲ့တင်ပဲကွယ်လွန်အိဆာရောက်ဒါကွယ်လွန်တော့ဘယ်ရောက်သွားတော့ဆိုတော့တုတိတန်နတ်ပြည်ကိုရောက်သွားတယ်နော်အဲ့တော့ဦးဇင်းတို့ပေးတဲ့ပေါင်းတော်ကောင်တို့ကုံသေးကြီးကတော့မြတ်စွာဘုရားရဲ့ဂုဏ်ကျေးဇူးကြောင့်သိရမယ်ဆိုတာကိုသိသွားတဲ့အတွက်ကြောင့်နော်ကုသိုလ်ကောင်းမှုတွေကိုပြုရင်းဖြင့်ကောင်းရမြတ်ရကိုသူရောက်သွားတယ်ပေါ့နော်တရားဓုတွေဘာတွေလဲရသွားတယ်ပေါ့တရားဓမ္မတို့ဦးဇင်းတို့တွေကြတော့သိရမယ်ဆိုတာကိုကြိုးပြီးတော့လည်းမသိကြဘူးသိတော်လည်းပဲမစင်သားမိကြဘူးပေါ့ဟုတ်လားအဲ့ဒီတော့ဘာဖြစ်တုံးဆိုတော့မိမိရောပေါ့ပေါ့ဆဆပဲအနေများနေကြတာပေါ့နော်ဒါကြောင့်ကုသိုလ်ကောင်းမှုတွေကိုပြုဖို့အတွက်များစွာတွန်းအားပေးနိုင်တဲ့မိမိရဲ့ပျက်စီးရမယ့်အနေအထားသိဆုံးရမယ့်အနေအထားတွေကိုများများစဉ်းစားဆင်ခြင်ပေးဖို့မလိုဘူးလားလိုတယ်သာသနာတော်နဲ့တွေ့တဲ့အခါမှာသိခြင်းကောင်းဖို့သိခြင်းလွတ်ဖို့ဆိုတာကိုလည်းပဲမိမိတို့ရဲ့အဓိကအလုပ်တစ်ခုအနေထားပြီးတော့ကြိုးစားအထောက်ကြဖို့မလိုဘူးလားလိုတယ်အဲ့တော့ဦးဇင်းတို့ဏိကုံးချုပ်ဘာပြောခြင်းတော့ဆိုတော့ဘဝမှာဘယ်လိုခံယူချက်မျိုးနဲ့ဘာတွေကိုပဲလုပ်နေဟုတ်လားလူတွေဆိုတာကတော့ခံယူချက်တစ်မျိုးစီနဲ့နေကြတာပဲလေဟုတ်လားဘယ်လိုခံယူချက်မျိုးနဲ့ဘာတွေကိုတန်ဖိုးထားပြီးတော့ဘာတွေကိုပဲရှာပြီးတော့ဘာတွေကိုပဲလုပ်နေဒီခန္ဓာကိုယ်ကြီးကတော့သိခြင်းတရားစီကိုဥတည်ပြီးတော့သွားနေတဲ့ဒုက္ခကြီးကမရက်တဲ့အတွက်ကြောင့်တဖြည်းဖြည်းနဲ့နီးလာတယ်ဆိုတာကတော့မသိကြဘူးလားသိကြတယ်နော်တောင်ကျမြစ်တစင်းစီးဆင်းနေတယ်လို့အရက်မရှိအနာမရှိသွားနေတဲ့ခရီးဖြစ်တဲ့အတွက်ကြောင့်သာတယုံကိုအဆွဲခံရတဲ့နွားတကောင်ရဲ့ခြေလန်းတိုင်းဒီတေခြင်းနဲ့နီးလာတယ်လို့တရားဓမ္မတို့ဦးဇင်းတို့ရဲ့ဘဝလည်းပဲပျက်စီးခြင်းနဲ့နီးလာတယ်ဘာတွေပဲလှုပ်ဘလို့ပဲစဉ်းစားဟုတ်လားငါတို့အသေးကောင်းအောင်လုပ်ဖို့အသေးလွတ်အောင်လုပ်ဖို့အရေးကြီးတယ်လို့သိမသိကြိုးစားသည်ဖြစ်စေမကြိုးစားသည်ဖြစ်စေဘလို့ပဲနေပေါ့ဟုတ်လားတေကြတာကတော့ဒီခန္ဓာကိုယ်ကြီးကတေခြင်းစီကိုဥတည်ပြီးတော့မပြတ်သွားနေတဲ့အတွက်ကြောင့်တေဖို့ကတော့နီးလာတယ်ဆိုတဲ့အချက်ကမသေးကြဘူးလားသိကြတယ်နော်ဒါကြောင့်ပေးတဲ့ပေါင်းတော်ကောင်းတို့ဘဝဆိုတာဘာလဲဆိုတာနဲ့ပတ်သက်ပြီးတော့မျိုးအဓိပ္ပာယ်ဖွင့်ကြတာရှိတယ်ပေါ့ဒီနေ့မှာဦးဇင်းတို့ပြောချင်တာကဘဝဆိုတာတေခြင်းစီကိုဥတည်ပြီးတော့သွားနေရတဲ့ခရီးတစ်ခုမျှသာဖြစ်တယ်လို့ပြောဆိုခဲ့မယ်ဆိုရင်ဘယ်သူများညင်းနိုင်မလဲမညင်းနိုင်ဘူးနော်ဒါကြောင့်တေခြင်းကောင်းဖို့တေခြင်းလွတ်ဖို့ကြိုးစားသည်ဖြစ်စေမကြိုးစားသည်ဖြစ်စေလက်ခံသည်ဖြစ်စေလက်မခံသည်ဖြစ်စေဘလို့စိတ်သက်တည်နေဘာတွေကိုပဲလုပ်ပြီးတော့နေနော်ခန္ဓာကိုယ်ကြီးကတော့တေရွာစီကိုတလက်ဆက်သွားနေတဲ့အတွက်ကြောင့်တစပူပြီးတော့တေဖို့နီးလာတယ်ဆိုတာလေးကိုပဲဦးစားပေးပြီးတော့စဉ်းစားကြဖို့မလိုဘူးလားလိုပါတယ်